ကက်လက်လက်ကတပ်ဖွဲ့အေအေကိုမြန်မာနဲ့အိန္ဒိယတပ်မတော်ပူးပေါင်းပြီးတိုက်ခတ်ခဲ့ကြောင်းတိုင်းဆောက်အိန္ဒိယတည်းဌာနကမတ်15ရက်မှာဖော်ပြခဲ့ပါတယ်။ကလတန်စမန်ကိန်းနဲ့နိုင်ငံတကာနယ်မြေစီးပင်းလုံခြုံရေးကိုချိန်ချောက်နေတဲ့အေအေကိုမြန်မာနဲ့အိန္ဒိယတပ်မတော်ပူးပေါင်းပြီးတိုက်ခတ်ခဲ့ရာအေအေတပ်ဖွဲ့စကန်12ခုကိုဖျက်ဆီးတိုက်မှတ်နိုင်ခဲ့ကြောင်းရင်းနှီးထဲမှာဖော်ပြထားပါတယ်။မြန်မာတပ်မတော်ကအိန္ဒိယနယ်စပ်မှာရှိတဲ့လက်နက်ကန်အဖွဲ့တွေကိုဇန်နဝါရီလောက်ကတည်းကစစ်ဆင်ရေးပြုလုပ်ခဲ့တာဖြစ်ပြီးအိန္ဒိယတပ်မတော်ကပူးပေါင်းကူညီမှုပြုလုပ်ပေးခဲ့တာပါ။အိန္ဒိယတပ်မတော်က1643ကီလိုမီတာရှည်လျားတဲ့နိုင်ငံတကာနယ်မြေစီးပင်းအတွင်းလုံခြုံရေးစောင့်ရဲရမှာမြန်မာတပ်မတော်နဲ့ပူးပေါင်းခဲ့ပြီးဒရုန်းများဖြင့်စောင့်ကြည့်မှုပြုလုပ်ခဲ့ကြောင်းဆိုပါစစ်ဆင်ရေးကို Operation Sunrise လို့အမည်ပေးခဲ့ကြောင်းစစ်ဘက်ဆိုင်ရာတရင်များကိုကိုးကားပြီးအဆိုပါတရင်မှာဆက်လက်ဖော်ပြထားပါတယ်။အိန္ဒိယတပ်မတော်နဲ့နှီးစပ်တဲ့တရင်ရင်းမြစ်တူဦးကမြန်မာတပ်မတော်ဟာစစ်ဆင်ရေးကိုဖေဖော်ဝါရီ12မှာစတင်ပြီးမတ်နေ့မှာပြီးဆုံးခဲ့ကြောင်းရင်းစစ်ဆင်ရေးတွင်မြန်မာနဲ့အိန္ဒိယနယ်စပ်မီဆိုရန်ပြည်နယ်နားရှိအဲတပ်ဖွဲ့ရဲ့စကန်7ခုမှ12ခုထိတိမ့်ပတ်ခဲ့ကြောင်းပြောကြားခဲ့ပါတယ်။မြန်မာနဲ့အိန္ဒိယတပ်မတော်တို့ဟာပြီးခဲ့တဲ့ဇန်နဝါရီ6ရက်မှာလည်းနိုင်ငံနယ်မြေရှိနာဂလက်လက်ကတပ်ဖွဲ့ကိုလည်းပူးပေါင်းနေနေမှုပြုလုပ်ခဲ့ပါတယ်။နောက်ဆုံးပြုလုပ်ခဲ့တဲ့စစ်စင်ရေးကမီဆိုရန်ပြည်နယ်တောင်ကနိုင်ငံနယ်မြေစီးမင်းရှိမိုင်းတက်မှကိုအတွင်းဖြစ်ပြီးရင်းနေရာမှာရှိတဲ့အဲတပ်ဖွဲ့ဟာကလတန်စမန်ကိန်းကိုချိန်ချောက်နေတာကြောင့်အိန္ဒိယတပ်မတော်ကမြန်မာတပ်မတော်နဲ့ပူးပေါင်းတိုက်ခတ်ခဲ့ခြင်းဖြစ်ပါတယ်။ကလတန်စမန်ကိန်းကအိန္ဒိယနိုင်ငံကိုကာတာမြို့ကနဲ့နိုင်ငံနယ်စပ်မီဆိုရန်ပြည်နယ်ကိုဖျက်ပြီးကမ်ဘီနယ်ဆက်တွေ့ပြုတ်ပြီးဆက်ဆက်လှုပ်ဆောင်နေတဲ့စီမံကိန်းဖြစ်ပါတယ်။ဒီစီမံကိန်းကဒေါ်လာ384တန်းကုန်ကြမှာဖြစ်ပြီးအိန္ဒိယဘက်ကငွေချေးစတ်ထုတ်ထားတာက2020မှာစတင်လည်ပတ်မယ်လို့ညွှန်လင်းရပါတယ်။ကတဲ့ရင်းမြစ်တူဦးကလည်းအေအေတပ်ဖွဲ့ဟာဖောက်ခွဲတက်ခတ်မှုများကိုအထူးလက်ချက်ထားတာကြောင့်ကလတန်စီမံကိန်းကောင်တယ်ပေါ်နေတဲ့အိန္ဒိယလုံတာများအတွက်စိုးရိမ်စရာဖြစ်ကြောင်းပြောကြားခဲ့ပါတယ်။နောက်15ဆောင်မှာအိန္ဒိယစစ်သားများချုံကိုတက်ခတ်ခံရပြီးနောက်ရပိုင်းအကြမ်းများမှာနဲ့အိန္ဒိယနယ်စပ်မှာရှိနေတဲ့နာဂလက်လက်တပ်ဖွဲ့ကိုအိန္ဒိယစစ်တပ်ကပြန်လည်တက်ခတ်ရာစကန်နှစ်ခုတိုက်မှတ်နိုင်ခဲ့ကြောင်းရင်းထဲမှာဖော်ပြထားပါတယ်။အိန္ဒိယနဲ့မြန်မာနိုင်ငံတကာနယ်မြေတင်ညာရေးအတွက်ပူးပေါင်းဆောင်ရွက်နေပြီးအိန္ဒိယစိုးရဟာမြန်မာနိုင်ငံကိုဆေးထောက်ပံ့တဲ့အခြားကူညီများပေးနေကြောင်းသိရပါတယ်။